အောင်မင်္ဂလာပါရှင်။ OJS မှာဆက်စပ်မိချီကိုပဲဖြစ်ပါတယ်။ဒီဗီဒီယိုလေးမှာတော့ F4 level chapter 35 ratio စီကိုမနက်စနေတူတူဖြည့်စုံပေးသားမှာဖြစ်ပါတယ်။ဇာဟာဇမန်မှာဆိုတော့ဒါရှိလို့အရင်ဆုံးအချိန်ပိုင်းမှာဆိုရင်စူမီမဆန်ဒစိတ်လောက်ပါတဲ့။ Nihon go new dio kush tan on das အဲဆိုတော့ဂျပန်စာကိုရေးသွင်းချင်လို့ပါတဲ့။ Koku kureku shite ga linear click လုပ်ပြီးတော့တဲ့။ Nihon go ere era be wa အဲ့ဒါပဲမှာစကားရွေးချယ်တာပေါ့နော်ရွေးချယ်မယ်ဆိုရင်လည်း new york decky မှာပြောတဲ့ဒီရေးသွင်းနိုင်တယ်လေတဲ့ so das ကဟုတ်လားတဲ့သုံးပုံကျေစုပါတဲ့အဲ့ ichiga မှာဆိုရင် hiragana ကို katakana ni kae mas ka jaro hiragana ကို katakana ကိုပြောင်းမယ် kae တိုင်းခုတ်တော့ပါဆိုပြောင်းလဲခြင်းတဲ့စကားလုံးတွေကို eran တဲ့ဆိုရွေးချယ်ပြီးတော့ kono ki ကို osume oshima ဆိုဒီ ki ကိုနှိမ့်မယ်တဲ့ဆိုမိမဆန် hiragana ကို katakana ni kae taion das ga変えたい言葉を選んで、この言葉を、バッシュムレ。選んで、このキーを押せば、違うめの、ショーサーロングピアン、バッパンスロー。押しますご、せばば。押せば。バロナイネスウェイ。カエ、ラレマスヨ、ピアンレナイネリー、スウィピカメラ、ナガネラレマスヨミアン。ရမယ်နော်ဒို့မိုချေလူပါနေ့ကမှာဆိုရင်ခန်းချင်းဒီဖူရီကနာစကဲမှာခန်းချင်းကိုရဲဖူရီကနာနဲ့ကတ်မယ်ခန်းချင်းကိုအရန်နဲ့ခန်းချင်းကိုရွေးချယ်ပြီးတော့ခိုခိုခရကူရှိမဒီနေရာကိုကလစ်နှိမ်မယ်ဆူမီမဆန်ခန်းချင်းဒီဖူရီကနာစကဲတောင်းဒက်စငါခန်းချင်းကိုအရန်နဲ့ခိုခိုခရကူဘာဖြစ်မလဲခရကူဆူရဲဘာဖြစ်ရမှာပေါ့ခရကူရမယ်နော်ခရကူဆူရဲဘာလုံးမယ်ဆိုရင်စုခဲတာတယ်မစပြောဒါတယ်မဆောင်ပြောင်းမနော်ကန်ဆောင်ခနုခဲဆောင်ပြောင်းရမယ်စုခဲတာတယ်မစပြောဆိုပြီးတော့ဒီနေရာမှာ mask ကိုဖြုတ်တာတယ်မပါနိဗန်နီဟွန်တော်မန်ကာဆိုဂျပန်နိုင်ငံရဲ့ဒီရုပ်ပုံနာရီကိုပြောတာပေါ့နော်မန်ကာနိဆွေတဲတဲ့ရှိရဘဲတာယွန်ဒက်စကရှောက်ဖွေခြင်းလို့ပါတဲ့ဒုက္ခရဲ့အိခဲပါအီဒက်စကဘယ်နေရာကိုသွားရင်ကောင်းမလဲတဲ့ပြီးဆန်းပြန်ပြောတယ်ဆိုဒက်စနဲ့ဟုတ်တယ်နော်တဲ့ကျောတော်မန်ကာညူဂျီယာမူအဲတဲ့ဒီမန်ကာရဲ့ဒီမြူဂျီယမ်ကိုသွားပြီးတော့အိခဲပါသွားမယ်ဆိုရင်လည်းအီးဒက်စရောရတယ်လေတဲ့ဆိုတဲ့စကဟုတ်လားတဲ့အရီကတ်တူဆိုင်မတ်တာကျေကူတင်ပါတယ်အီချီဗန်ခွန်နိုမတ်ချင်တော်ရက်ခီရှိဒီမျိုးရဲ့တမိုင်းမိဗန်ဒါတဲ့နီခီခီမတ်စကဘသူ့ကိုမေးရမလဲဆမ်မန်တနကဆန်ကအိုဂျီဆန်နီခီခီမတ်တနကဆန်ရဲ့အိုဂျီဆန်ကိုရဲမေးပါမယ်တဲ့ဆိုတော့အီချီဗန်ခွန်နိုမတ်ချင်တော်ရက်ခီရှိနီဆိုတဲ့ရှီရာဘဲတာယွန်ဒက်စကမိဗန်ဒါတဲ့နီခီခီမတ်စဆိုတော့ဘယ်လိုမေးရမလဲဒါတဲ့နိခိခဲပါအမနော်ဆိုတော့လောပြောနော်ဒါတဲ့နိခိခဲပါအီဒက်စကဆိုဒက်စနဲအနာကဆန်နိုအိုဂျီဆန်နိခိခဲပါအီဒက်စယောဆိုဒက်စကありがとうございますあございましたありがとうございましたってやめの2番お正月ဆိုတာနှစ်တကူပြောတာဗောနော်お正月ဆိုတော့ reality 2番何にを読みますかဘာလို့ဘာကိုဖတ်မှာလဲ3番ဟဟနော်အာဂျီကို読みますအမေအရသာအမေရဲ့အရသာကိုဖတ်ပါမယ်ပြောချင်တာတော့ဒါဆောက်ရဲ့နာမည်ကိုပြောချင်တာပေါ့နော်ဟင်းဆက်ဆောက်ဟင်းဆက်ဆောက်ရဲ့နာမည်တစ်မျိုးဟာဟာနော်အာဂျီနီဟိုနော်မထက်ခင်မှာဆွေးမဆန်အိုရှောကဆိုးထဲမယ်နော်အိုရှောကဆိုးနေစိတ်တဲ့ရှိရဘဲတောင်းတဲ့စငါနာနီကိုယောမီမတ်ယောမီမတ်ဆိုတာဘယ်လိုဖတ်မလဲယောမယ်ပါပေါ့နာနီကိုယောမယ်ပါအီဒက်စကဘာကိုဖတ်ရင်ကောင်းမလဲတဲ့ဆိုဒက်စနဲ့ဟာဟာနော်အာဂျီကိုယောမယ်ပါအီဒက်စယောဆိုဒက်စနဲ့ဆိုဒက်စကありがとうございましたチューブてまれ3番ビヨンエンザアラピューバイビヨンを探しているんですがシャープにいるばれどこかいいところがありますかてかんねにゃやしみらてそうですねほてのてビヨンエンならビヨンエンそういんてハルはどうですかハルはたらサイナメを覚えたばのてまハルハルはをブルばれてジョーズですねとれのてえ覚えてならてにゃやありさやかんねそれていべばのリコマンベやポンザမျိုးそうですかほうらてバショを教えてきただけませんか庭をぴょぴょべるやまらてうんいいですようんやれりて一番はいしゃとせやウィンさとしかそらさとでしかがさとせがんもなさととわせがんさそびがいいですら便箋もれれかんねてそらてびょぴじめなはいしゃを探しているんですがどこがいいところはありますありませんかそうですねさとしかならすいませんハイシャなら、だハイシャをやってみるな。ハイシャなら、サトシカはどうですか？サトシカそれやぶるれ。
それあんま便利だね。設備がいいですよね。そうですか？場所を教えていただけませんか？うん、いいですよ。やめろ。2番、料理教室をさ、ひんちゃってね、毎日クリング、クッキングさ、クッキング、ひんちゃった。ねえ、ランひんちゃめ、先生が親切でらせやがれ、リチェナバレレ。それ、料理教室を探しているんですが、どこがいいところはありませんか？そうですね。教室、料理教室なら、毎日クッキングはどうですか？先生が親切ですよ。そうですか。場所を教えていただけませんか？うん、いいですよ。やめろ。じゃあ、これで終わります。このビデオで、ジビラちゃんのみんなのサリラーで遊びちゃばりの。なおかビデオで、まだピアノソルジャバメシ。またね。